ဒီနေ့ထွက်လာတဲ့ YouTube ရဲ့အရေးကြီးတဲ့ update တစ်ခုအကြောင်းပြောပြပေးမှာဖြစ်ပါတယ်။ဒီ update ကဘာလဲဆိုတော့ကျွန်တော်တို့ community post တွေတင်တယ်ပေါ့နော်။အဲ့ community post တွေနဲ့ပတ်သက်ပြီးတော့သူက update သတင်းလေးပါပဲ။အဲ့ဒီ update သတင်းလေးကတော့ community post တွေကိုလည်းကျွန်တော်တို့အရင်ကအလွယ်တကူတင်လို့ရပြီမဲ့လေအခုနောက်ပိုင်းတော့သူကတေချာစောင့်ကြည့်လာပါပြီ။ဘယ်လိုမျိုးလဲဆိုတော့သူက community guideline နဲ့ညီရမယ်။ community guideline နဲ့ကတင်လို့တင်တာမညီဘူးဆိုရင်အဲ့ဒီ post ကိုသူဖြတ်ချလိုက်မယ်အဲ့ဒီတဲ့အပြင်ဘာထပ်လာနိုင်လဲဆိုတော့ community strike ပါလာနိုင်တယ် community strike လာပြီးဆိုရင်သင်ရဲ့ channel မှာ monetization ကိစ္စနဲ့ပတ်သက်ပြီးတော့လည်းထိခိုက်မှုရှိသလို monetization မဖြစ်သေးတဲ့လူကလည်း monetization အောင်ဖို့ခက်ခဲသွားမှာပေါ့နော်ဆိုဒီဟာတွေသူဘယ်နေ့ကစမလဲဆိုတော့အခုလာမဲ့ November 18 ရက်နေ့ကနေစပြီးသူက action ယူတော့မှာပေါ့နော်ကျွန်တော်တို့အရင်က community post တွေကိုအဆင်ပြေသလိုရတဲ့ပုံလေးတွေတင်လိုက်တယ် video link လေးတွေတင်ပေးလိုက်တယ် full လုပ်တယ်ပေါ့နော် full လုပ်ခံနေကြရင်အလွယ်တကူအဆင်ပြေတဲ့ပုံရိပ်တွေထားပြီးလုပ်လိုက်တယ်ဒါမျိုးတွေအခုနောက်ပိုင်းဂရုစိုက်ရတော့မယ်ဘာကြောင့်သူက November 18ကနေစပြီးသူက action ယူတော့မှာပေါ့နော် action ယူတော့အဲ့ post ဖြတ်ခံရတာတော့ပြဿနာမရှိပေမဲ့အဲ့ဒီ post ကြောင့်ကျွန်တော်တို့ရဲ့ channel ပါထိမယ်ဆိုတော့ဒါကအဆင်မပြေတော့ဘူးလေဆိုဂရုစိုက်ရမယ့်အချက်ဖြစ်သွားပါပြီအခု community post ကိုမြန်မာနိုင်ငံမှာတော့အသုံးနေတယ်ပေါ့နော်အဲ့ဒါ community post ကဘာလဲဆိုတော့ကျွန်တော်နည်းနည်းလေးရှင်းပြပေးမယ်ဒါပေမဲ့ဒါနဲ့ပတ်သက်ပြီးတော့ special video ကတက်လုပ်ပြီးမှာပေါ့နော်အခုကဒါအကြမ်းမြင်လေးရှင်းပြပေးမှာပါ community post ကကြတော့ကျွန်တော်တို့ channel ထဲကိုဝင်လိုက်မယ်ဝင်လိုက်ပြီဆိုတာ ਨੇ create ကိုနှိပ်လိုက်မယ် create ကိုနှိပ်ပြီးသွားပြီဒီမှာဒီ create post ရှိမှာပေါ့နော်အဲ့ create post ကိုနှိပ်လိုက်တာ ਨੇ သူက community ထဲရောက်သွားမယ်အခုကျွန်တော် sample အနေနဲ့ဒီမှာတင်ပေးရတာတခုရှိတယ်ပေါ့နော် community post တခုတင်ထားတယ်ဒါကဘာအကြောင်းလဲဆိုတော့ Charlie Chaplin နဲ့ပတ်သက်ပြီး vlog တစ်ခုလုပ်ထားတယ်အဲ့ vlog လေးရဲ့ community post ပေါ့နော်အဲ့ထဲမှာဆိုရင် Charlie Chaplin ရဲ့ခြေခွဲပဲသုံးသက်ဇလံ part 1ဒီထဲမှာကျွန်တော်တက်ပုံလေးတွေထည့်ပေးထားတယ်ပေါ့နော်ကောင်းပြီဒီ community post တင်တဲ့နေရာမှာပဲသူက community guideline နဲ့ညီရတော့မယ်အခုဒီမှာဆိုပြကျွန်တော်ဒါကိုခဲကနေတက်ပုံတွေတောင်းထားတယ်အဲ့ထဲမှာဒီ copyright strike တွေထားတဲ့ပုံရိပ်တွေကျွန်တော်တွားယူမယ်ဆိုရင် community post ပါပြတ်ကျနိုင်တယ် account ပါတော့ထိနိုင်တယ်ပေါ့နော်ဆိုဒီမှာထားတဲ့ပုံရိပ်ကအစားဂရုစိုက်ရမယ်တချို့ကကျတော့ video sample တွေတွားပြီးတော့ခက်လုပ်ပြီးတော့လာတင်တာတွေရှိတယ်ပေါ့နော်ဒီမှာဘာတွေတင်လို့ရလဲဆိုတော့ image မှာနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ image ရွေးပေးလိုက်ရုံပဲအဲ့ image ရွေးပြီးသွားရင် caption ရေးပေးလိုက်တာပဲအခု Charlie Chaplin vlog ဒီမှာကျတော့ image ဥပမာဆိုရင်ကျွန်တော်ဒီမှာ Charlie Chaplin ပုံလေးတွေတစ်ပုံနှစ်ပုံလေးငါးပုံထည့်လိုက်ဗျာဘယ်ပုံကအကြိုက်ဆုံးလဲအဲ့ဒါဖုလုပ်ခိုင်းတာဥပမာဆိုရင်တင်တို့ video edit လုပ်တယ်ဘယ် software တွေနဲ့ edit လုပ်တယ်ကျွန်တော် video software ၄ခုထည့်ပေးတာမှာ KineMaster တို့ Premiere Pro တို့ဒါမျိုး software တွေကျွန်တော်ထားပြီးတော့post လုပ်လိုက်မယ်ဆိုရင်တင်တို့ new feed ပို့နေနေဒီ YouTube new feed ပို့နေနေဒီ community post တွေဟာတင်တို့ရှိမှတက်လာမယ်တင်တို့အနေနဲ့စိတ်ကြိုက်တယ်ဆိုရင်တင်တို့ဝင်ပြီး click ခောက်အောင်KineMaster ကိုကျွန်တော်သုံးပါတယ်ဆိုပြီး click ခောက်အောင်မယ်အဲ့နီလန်အဖြစ် click ခောက်တာများလာပြီဒီ post ကိုတင်တို့ subscriber တင်ပြရုံနဲ့မဟုတ်ဘူး post like တွေ and react တွေများတယ်ဆိုရင်တင်တို့ subscriber အပြည့်အားသားလူတွေပါတပြပေးမယ်အဲ့တော့ကြောင့်တို့အဲ့နီလန်နဲ့ subscriber တွေတိုးလာဖို့ chance ပိုများတယ်ပေါ့နော်ဒီနီလန်က subscriber တိုးတာနဲ့ viewer တိုးဖို့ကိုအကောင့်တဲ့နီလန်တစ်ခုပဲနောက်တစ်ခုဆိုဒီမှာ test boot ပေါ့နော် test နဲ့ဥမာဆိုရင်ကျွန်တော်တို့သင်ခရီးသွားမယ်ဆိုရင် bus car နဲ့သွားမလားလေယာဉ်နဲ့သွားမလားဒါ flight ဒါ bus အောက်မှာ shipping အောက်မှာ train အဲ့လိုမျိုးနှိပ်လိုက်ရင်လူတွေကလေယာဉ်နဲ့သွားခြင်းတဲ့လူလေယာဉ်ကိုနှိပ်မယ် bus ကိုကြိုက်ရင် bus ကိုနှိပ်မယ်ပေါ့နော်အဲ့အတွက်ကြောင့်တင်တို့ post ကလူတော်တော်များများကိုတပြမယ်လူတော်တော်များများတပြတဲ့ကြအဲ့လူတွေကတင် post ကိုကြည့်ဖူးတဲ့အတွက်ကြောင့်နောက်ပိုင်းတင် post တင်ရဲ့ channel ကတင်လိုက်တဲ့ video တွေတဲ့သူကကြည့်ဖို့ chance ရှိတယ်ပေါ့ဒီမှာမေးခွန်းတွေမေးတာတွေဒီမှာ video တွေတင်တာတွေဒါလုပ်ရတာကို specialize တည်တံ့ကျွန်တော် video တစ်ခုလုပ်ပြီးမှာပေါ့နော်အခုဒီနေ့ပြောရမယ့် update ကကြတော့ဒီ update ပါပဲ November 17 2023ကနေစပြီးတော့သူက community guideline တွေနဲ့ညီတာကိုစောင့်ကြည့်မယ် community guideline နဲ့မညီဘူးဆို community post တွေဖြတ်နိုင်တယ် community strike တွေလည်းလာနိုင်တယ် strike လာတဲ့ကြောင့်တင် post ပြတ်သွားတဲ့အပြင်တင် channel monetization channel ပါသွားပြီးထိခိုက်နိုင်တယ်ပေါ့နော်Okay ဒီဗီဒီယိုလေးကတင်တို့တဲ့အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ် YouTube နဲ့ပတ်သက်တဲ့ update သတင်းတွေကိုအမြဲတင်ပေးမှာဖြစ်တာကြောင့် like and subscribe လေးကျေးဇူးပြုလုပ်ပေးကြပါဦး